นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะอะระหะโตญิมานะโลตัมมังโลรหะจีวิชวลันเปลุตันติปิสิเลอุปุสาโทกขันยรโมตะเวทะตะสัมมาสัมพุทธัสสะติสสาลิจะธรรมเสกโกလေမကကြီးရောက်တော်ကြီးမညီအားငါရမကျွင်းကြံပဲအမမိမိဘောရတိုင်းထိုးတည်းသေတော်မူတတ်တော်တသဗကဝါတော်ဘုံတော်ခြားစုအောင်လန်တို့၍ပြန်သူမရှိဣတရိယဓမ္မစသည်အပြာကိုယ်ကိုယ်ပါနေပြည့်စုံတော်မူသောသူမြတ်စွာဘုရားကိုတော်မြတ်ကြီးအားအဟံသစ္စာလီတန်စိတ်တန်၍တိညာအထုအကျွန်ုပ်သည်နမောဒုက္ခသစ္စာဤခန္ဓာ၏နောင်လာဇာတိဖြင့်မရှိအနေဟုတာသောမြတ်စွာရောက်မှုအာယုံပြု၍ကရုဂါရဝပနာမဖြင့်ဥကြဝန္ဒနာရှိကိုပါ၏မြတ်စွာဘုရားအလောယောဂီပေါင်းသူတော်ကောင်းတို့ကာရဝတရားစိတ်မှထား၍ချမ်းသာသောရိယာပုဖြင့်ချမ်းသာစွာနေထိုင်ကြည်တရားတော်ကိုယူသေးစွာဖြင့်နာကြတော်မူနိုင်ကြပါသည်1364ခုနှစ်တော်တလင်းလာပြည့်ကျော်6ရက်ရန်ကုန်တိုင်းအင်းစိန်မြို့နယ်အောင်ဆန်းမြို့မောဟဝိပဿနာတရားသင်တဲ့လုပ်ငန်းစဉ်ပြန်ပွားရေးအဖွဲ့အခွဲအမှတ်89တွဲရတအုပ်ကျောင်း၌တွင်၌ဆင်ရင်ကျင့်ပါတော့89ကျင်းမြောက်မောကဝိပဿနာ15ရဲ့အလုတ်ပေးတရားအထူးအထုပ်ပွဲကြီးမှာယဝေယဏီမှာကြွားရောက်ပြီးတရားဝင်တရားထုတ်တရားနာကြတဲ့တန်ခါတော်ရှင်မြတ်မြတ်နဲ့တကွအားလုံးသောယောဂီတရားဓမ္မပေါင်းသူတော်ကောင်းတို့ဘဝတန်ត្រာကလည်းပဲတွေ့ခဲ့ကြုံခဲ့ဆုံးခဲ့ကြရတဲ့မြောင်းပေါင်းဆူအောင်မြောင်းမြတ်ဖြစ်ကြသည့်အလောသွာယနေ့ယခုဤနေရာဤဌာနဤတန္တရာတို့ကိုယခုလိုပြန်လဲဆုံးတွေ့တဲ့အချိန်ခါမှာဖြင့်အလုံးသောသူတော်မျိုးတော်အပေါင်းတို့ကိုကျေးဇူးဆက်လို့တော်မြတ်တာစေတနာနဲ့ဤဓမ္မသဘင်ဆင်ရင်ဆောင်ရွက်လာခဲ့ကြတာယောဂီမြတ်ဒီကနေ့ဘယ်နည်းရှိပြီလဲယနေ့၄ရက်မြောက်ဤနန်းတဲ့သင်္ဍန်တရားဘောကြီးဖြစ်သွားပြီနော်အေးဒီတော့နန်းတဲ့သင်္ဍန်တရားဘောကြီးဆိုတော့ဘုန်းကြီးတို့ထုံးစံအတိုင်းပရိသတ်ဘုံပတ်ဒေသနာတော်ကိုတပတ်လက်ပူဇော်ပြီးတော့သင်္นานလေးလေးဆက်လိုက်ကြအောင်နော်အဲအပေါ်စာပိုင်ကလေးကစပြီးရွှေ့လိုက်ကြပါဦးဝိဇာနေတဏှာရင်ခံနဖျားมูลาโหตองวะเนกาละ
ကျောင်းချင်းရနေဆဲအရှိတွယ်ကိုအလွေကျမသိစေအတိသန္ဓရာမအလိုကြောင့်ဒီမူလနှစ်ပါးသုတိမာသစ္စာနှစ်ခုကလေးခုအလွာသုတိမာ အင်္ဂါ12ပါးကသုမအစသုတိမာနေရမူလကဝိဇ္ဇာပေမူလအတိတ်တဏှာပေမူလနေရမူလကဲဝတ္တဝါနေသုတိမာကိလေသာဝဘဏ္ဍပါကာမဝကဝိပါကဝကကိလေသာဝသုံးပါးကကာမဝနှစ်ပါးက ဝိပါကဝရှိပါကကာလ၃မြာသုတိမာ၆၂၀သုတိမာ နဘာတေတေကြောင့်ချင်းရ၅ပါးကနဘာနေပိစုတ်ပန်းကျိုးချင်းရ၅ပါးကနဘာနေပိစုတ်ပန်းကျောင်းချင်းရ၅ပါးကနဘာတို့ပိစုတ်ပန်းကျောင်းချင်းရ၅ပါးကနဘာလေးအနာကကျိုးချင်းရ၅ပါးက ငါလေးလေးအရှိတွယ်ကိုအလွယ်ကျမသိစေအပ်သည်သန္ဓရာမလိုကြောင်းသည်အလွယ်ကျမကဘာသာသနာသိစေအပ်သည်ကသန္ဓရာမလိုကြောင်းသည်ပရိယတ်တိသာသနာကိုအစီထုတ်လိုက်တော့ယောဂီတို့ခုနှစ်မျိုးနော်ဘယ်နှမျိုးထွက်လာပါလိမ့်ခုနှစ်မျိုးကိုပြောပါခန္ဓာ อายตนะฑะติสสาปริสสะตมุปปะอชุกังอชุญญะปริยัตตาตนะธรรมขันธ์5ชื่อต้องนี่ตรงกูอสิทุบไล่ถ่าบ่เนาะอสิทุบไล่ตะกูเป็นเนื้อမျိုးเลยไอ้นี่9เนื้อမျိုးยอกิโตกูเตียนมาเนาะอยู่9เนื้อမျိုးกูเตียนละหิงยอกิโตเนี่ยตะโกยตะกายะบ่เนาะอะเหมะด้วยတော့บ่ฮู้บ่ล่ะ ကိုဝိပဿနာဝါပฏิပတ်အကျင့်ကိုကျင့်နိုင်မှုအတွက်တကွေတကာရအနေနဲ့ပရိယက်ကလေးဟာအထိုက်လိုက်ကတော့ပြည့်စုံတာပေါ့အကုန်ပြည့်စုံလားအကုန်ပြည့်စုံတာမဟုတ်ဘူးနော်ပฏิပတ်အကျင့်ကိုကျင့်နိုင်ရုံတော့ကလေးပေါ့ဟုတ်လားအထောက်ပံ့ရအောင်ဆရာတော်ဘုရားကြီးကဒီကွက်လက်ကိုလွတ်သွားမှာဆိုလို့ဒီ9မျိုးကိုချမှတ်တော်မူခဲ့တယ်နော်9မျိုးကဘုရားဗာဒီလဲခန္ဓာအာယတနဓာတ်သစ္စာပရိစ္ဆေသမုပ္ပါ
ပဲယောဂီတို့ဒိဋ္ဌိဖြုတ်ဖို့เนาะဘာဖြုတ်ဖို့တို့ဖြင့်ဒိဋ္ဌိ62ပါးမှာအခုယောဂီတို့မနေ့ညနေကဘုန်းကြီးကာမတက္ကရာတမာဒိဋ္ဌိဉာဏ်လေးစားခဲ့တယ်အဖုံ၅ပုံမှာပထမဦးဆုံးဖွင့်ခဲ့တယ်ပေါ့เนาะအဲ့ဒါကနိယတမိစ္ဆာဒိဋ္ဌိဖြုတ်တာဘာဖြုတ်တာလဲတို့ဖြင့်နိယတမိစ္ဆာဒိဋ္ဌိကြောက်เสียကောင်းတယ်လို့ဘုန်းကြီးတို့တရားဓမ္မတွေတစ်သလုံးတစ်တန်တရားလုံးငရဲမျိုးစီရင်ထဲမှာကိန့်သွားတာဟာတက္ကရာဒိဋ္ဌိလို့မှတ်ပါ။ဘာဒိဋ္ဌိပါလဲ။တက္ကရာဒိဋ္ဌိနော်။အဲ့ဒီတက္ကရာဒိဋ္ဌိဟာငရဲမျိုးစီတဲ့။ဘာမျိုးစီ။မျိုးစီဆိုတာတော့ရှင်းသွားပြီအလုံးနားလည်ပြီးသားပါ။တေရဲမျိုးစီစိုက်တော့တေရဲပင်ပေါက်တယ်လို့မ
မကြီးမျိုးစီစိုက်တော့မကြီးပင်မပေါဘူးလားငရဲမျိုးစီစိုက်ရင်အပယ်ပင်ပေါက်မှာပါငရဲမျိုးစီဆိုတာကတော့နာမည်ခေါ်လိုက်တော့လည်းပဲငရဲတရိစ္ဆာန်ပြိတ္တာအတုတကယ်အပယ်လေးပုံအကျိုးပေးတာတခြားလားငရဲမျိုးစီအဲ့တော့အဲ့ဒီငရဲမျိုးစီဟာဘုန်းကြီးတို့ယောဂီတွေအပြင်မှာရှိတာလားယင်နဲ့ကိန်းနေတာအဲ့ဒီယင်နဲ့ကိန်းနေတဲ့မျိုးစီနဲ့နတ်ပြည်တဲ့သွားလဲယင်ထဲမှာဒီမျိုးစီပါသွားတာပဲဓမ္မပြည်တက်သွားတော့လည်းပဲဒီမျိုးစီမပါဘူးလားစကြဝဠာမန္တမင်းကြီးဖြစ်တော့လည်းဒီမျိုးစီမပါဘူးလားလို့ပြင်မျိုးစီပိုင်အပင်ကတော့ပေါက်ပါပဲအဲ့တော့ငရဲမျိုးစီပိုင်တခြားပင်ပေါက်မှာလားအပယ်ပင်ပေါက်မှာလားလို့ပြင်ဘုန်းကြီးတို့တရားဓမ္မတွေတွေ့ကြည့်နော်နတ်ပြည်ရောက်သွားလဲအပင်နဲ့မလွတ်သေးဘူးဓမ္မပြည်ရောက်သွားလဲအပင်နဲ့မလွတ်သေးဘူးစကြဝဠာမန္တမင်းကြီးလူပြည်ဖြစ်တော့လည်းပဲအပင်နဲ့လွတ်ခဲ့လားလို့ပြင်အဲ့ဒီလိုမလွတ်တာယင်ထဲမှာဘာမျိုးစီရှိလို့ဆိုပြင်ငရဲ့အဲ့ဒီမျိုးစီကိုဖြုတ်ပလိုက်ရင်အပင်ပေါက်ဆရာမရှိတော့ဘူးဒီစကလုံးနားမလဲဆရာမရှိဘူးနော်မျိုးစီကိုမျိုးဖြုတ်ပလိုက်ရင်အပင်ပေါက်ဆရာရှိသေးလားအပင်မပေါက်ရင်အသီးလည်းသီးဖို့မလိုတော့ဘူးပေါ့အပင်မှမပေါက်ပဲအသီးပဲသီးတော့မယ်နော်အဲ့တော့ကောင်းပြီဒီလိုပြင်ဒီမျိုးစီဆိုတာဘာကိုခေါ်တာလဲဆိုတော့သက်ကာယဒိဋ္ဌိကိုခေါ်ပါတယ်မျိုးစီဆိုတာဘာကိုခေါ်ပါလိမ့်တန်တော့ကာယောတက်ကာယောပေါ့နော်ထင်ရှားရှိတဲ့တရားတွေပါယောဂီတို့တက်ကာယဆိုတာတခြားတရားလားထင်ရှားရှိတာလားဒီလိုဖြင့်ယနေ့ဘုန်းကြီးတို့ထင်ရှားရှိတဲ့တရားတွေကိုတက်ကာဒိဋ္ဌိကိုသင်ရမှာပေါ့နော်အဲ့တော့ဒီတက်ကာယဒိဋ္ဌိကိုမသိရင်ဘုန်းကြီးတို့တရားဓမ္မအမတန်ကြောက်เสียကောင်းတယ်ဘာဖြစ်လို့လဲလို့ဆိုတော့ဆရာတော်ဘုရားကြီးမကြဩဝါဒပေးတယ်ဘုရားဟောတော်မူခဲ့တဲ့ဒေသနာကိုထောက်ပြီးတော့ပေါ့နော်တတ္တယဝိယဩမတော်တရှမာနဝမတ္တကေတက္ကရာတိတ်တင်ပါဏာယတတော်ပိကုပြိပိစေဆိုတဲ့ဒီဒီဒေနာစဉ်ဘုန်းကြီးတို့လည်းပဲဆရာတော်ဘုရားမကြဒီတရားနာဘူးတော့နှုတ်တိုက်ရနေတာပေါ့ဗျာနော်အဲ့တော့တတ္တယဝိယဩမတော်တရှမနောဝမတ္တကေတက္ကရာတိတ်တင်ပါဏာယတတော်ပိကုပြိပိစေဆိုတဲ့ဒေနာစဉ်ပေါ့ဟုတ်လားဒါဒီဒေနာစဉ်ကဘုန်းကြီးတို့အရင်စကားနဲ့ပြောလိုက်တော့ရင်ဝလာသူဆံဦးမီလောင်ဒိဋ္ဌိအမြန်ရှောင်းတဲ့ဒီလိုဘုန်းကြီးတို့သင်တန်းဆရာများကသင်ပေးပါတယ်နော်ကဲလိုက်ဆိုရင်ဝလန်စုဆံဦးမီလောင်ဒိဋ္ဌိအမြန်ရှောင်းရင်ဝလန်စုဆံဦးမီလောင်ဒိဋ္ဌိအမြန်ရှောင်းဆိုကြည့်ပါရင်ဝလန်စုဆံဦးမီလောင်ဒိဋ္ဌိအမြန်ရှောင်းနောက်တစ်ခေါက်ဟုတ်ပြီဒီဆောင်ဘုတ်ကလေးကမှတ်ရတာလဲလွယ်တယ်ပေါ့ဟုတ်လားသောသောတတ္တယဝိယဩမတောတရှမနောမတ္တကေဆိုတာတော့ပြုံးလဲမှတ်ဖို့မလွယ်ဘူးအခုဒီစကလုံးလေးရတော့မှတ်လို့လွယ်တယ်ယင်ဝလန်စုဆံဦးမြေလောင်ဒိဋ္ဌိအမြန်ရှောင်းမှတ်ရတာလွယ်သွားပြီဒါကိုဆက်ပြီးတော့ရှင်းရမယ်ဆိုရင်တဲ့ရင်ဝါကိုလှမ်းနဲ့ထိုးလိုက်တဲ့အခါမှာတရားဓမ္မတွေနှင်းနှင်းရှောင်းမှလည်းမြင်မြင်ရှောင်းအေးအေးဒီအေးစဲနဲ့ဖြည်းဖြည်းရှောင်းလို့ချင်းရင်ဝါလှမ်းဆိုင်သွားလိမ့်မယ်ရင်ဝါလှမ်းဆိုင်သွားရင်တည်ခြင်းသို့တည်မယ်ဆိုတဲ့အဓိပ္ပာယ်ပေါ်နေပါပြီဥကောင်းပါသဘေနေပေါင်းနေတဲ့မိတွေလောင်းကြမယ်ဆိုရင်နှင်းနှင်းတတ်မှလားမြင်မြင်ဆန်းဆန်းတတ်ရမှလားနှင်းနှင်းတတ်ရင်ဖြင့်မိကျွန်းသွားမှာပေါ့အသေးသို့တည်သွားနိုင်တယ်နော်အဲ့ဒါကတာရကပြပြီးတော့ဥပမာနဲ့ပြပြီးတော့ဟောတာပါတကယ်တော့ယောဂီတို့ဘုန်းကြီးတို့တကယ်လို့ရမယ်ကိစ္စကအဲ့ဒီရင်ဝလန်းထိုးလိုက်တဲ့အခါမှာစူးတဲ့အခါမှာမြဲမြဲဆန်းဆန်းရှောင်းတယ်လို့ခေါင်းကမီးလောင်တဲ့အခါမှာမြဲမြဲဆန်းဆန်းတတ်တယ်လို့ဩဒိဋ္ဌိကိုလည်းမြဲမြဲဆန်းဆန်းဘာလို့ရမလဲတတ်ပါဘာလို့ရမလဲဒိဋ္ဌိကိုနှင်းနှင်းတတ်မှလားမြဲမြဲတတ်မှလားအဲ့တော့ဒိဋ္ဌိတတ်ဖို့ဆိုတော့ဒကာဓမ္မတွေဒီတိုင်းကိုယ့်အကိုတတ်လို့ရပါโอ้ตะตะลงตะตันเตยาลงဒိဋ္ဌိကိုမတတ်နိုင်ဘူးတန်တရားမှာဖရတဆုတဆူကြအယိုးတွေ73မိုင်လောက်တက်ခဲ့တာတခြားကြောင်လားဒိဋ္ဌိကြောင်လားသိကြောက်เสียကောင်းတဲ့ဒိဋ္ဌိလောကကြီးမှာဘယ်အမှုမျိုးမဆိုမပြုရဲမရှိပဲပြုနေတာဘယ်သူပါလိဒိဋ္ဌိပင်သနာရိယကံကျူးလို့ရင်တာဘယ်သူပါလိဒိဋ္ဌိသိကြောက်เสียကောင်းပါလေယောဂီတို့ဖရသွေးသိတိအောင်ပြုတာလည်းပဲပြုရဲတာလည်းဘယ်သူလဲဒိဋ္ဌိပဲနော်ယဟန္တာတိတာရဲတာလဲဘာလို့လဲဒိဋ္ဌိပဲနော်ဟိုအမိဖာတို့တာရဲတာလဲဘာလို့လဲတန်ငါသင်္ခွဲအောင်လုပ်တာလဲဘာလို့လဲဒ
ိဋ္ဌိရှိနေသမျှကာလပတ်လုံးဘယ်အမှုကိစ္စကြီးမျိုးမဆိုဘယ်အကုသိုလ်ကြီးမျိုးမဆိုရဲရဲတင်းကြီးကြီးလိုရဲတယ်ဘုသူကြောင့်လို့ဖြင့်ယနေ့ဘုန်းကြီးတို့အားလုံးသောယောဂီများယင်ထဲမှာဒိဋ္ဌိရှိနေရင်ကိုယ့်ကိုယ်ကိုလူပြည့်ကျိုးမနှက်ပါဘူးဘယ်အကုသိုလ်မျိုးမဆိုရဲရဲတင်းကြီးကြီးလိုရဲတယ်ကာယကံဝစီကံပေါ့နော်ကာယကံလည်းမထိန်ဝစီကံလည်းဘဇက်ကလည်းပဲလွယ်လွယ်ကူကူလွတ်ကလေးကိုပြောချလိုက်တာပဲဘသူအခြေခံတာလဲဒိဋ္ဌိကာယကံကလည်းပဲဘာမှမဆိုလွယ်လွယ်ကူကူအကုသို့ဒုစရိုက်ကိစ္စတခုလည်းပဲပါဏာတိပါဒအဋ္ဌိနာလွယ်လွယ်ကူကူကျူးလွန်လိုက်တာပဲဘသူတတ္တိအဲ့ဒီတော့တဏ္ဍာလုံးကိုအပေကနေမတက်အောင်ပို့ပို့ပေးနေတာဘသူလဲအဲ့တော့ဒိဋ္ဌိကိုခုနပြောတဲ့ဒေသနာအရာနိနိရှောင်းရမှလားမြန်မြန်ရှောင်းရအရေးကြီးတယ်နော်ဒါလို့ဖြင့်အခုခွန်ကြီးတို့အားလုံးသောဆွေတော်မျိုးတော်တရားဓမ္မတွေဒီနေရာရောက်လာတာကဘာတတ်ဖို့ရောက်ဒိဋ္ဌိဖြုတ်ဖို့ဒိဋ္ဌိတတ်ဖို့ဒါလို့ဖြင့်ဒိဋ္ဌိဖြုတ်တဲ့အရေးတိတာအကိုအရေးဗျာဒိဋ္ဌိဖြုတ်တဲ့အရေးဟာမိမိရဲ့အကြီးမားဆုံးအရေးတိဘာရေးပါလဲဒါလို့ဖြင့်စာရေးနေရေးဝေးရေးကျမ်းမာရေးအရေးကြီးတာလားဒိဋ္ဌိဖြုတ်တဲ့အရေးအရေးကြီးတာလားအဲ့ဒါကိုယ့်ကိုအမြဲတမ်းနှလုံးသွင်းတာမင်းဒိဋ္ဌိဖြုတ်တဲ့အရေးဒုအရေးဒိဋ္ဌိဖြုတ်တဲ့အရေးကိုယ်အရေးပဲလို့ကိုယ့်ရဲ့အကြီးမားဆုံးအရေးကြီးတစ်ခုကိုတရားဓမ္မတွေနှလုံးသွင်းထားရမှာနော်အဲ့ဒီတော့အဲ့ဒီအရေးနှလုံးသွင်းထားပြီဆိုရင်ဒိဋ္ဌိဖြုတ်ဖို့ဆိုတော့ကိုယ့်ဟာကိုယ်ဘယ်လိုနည်းနဲ့မှမဖြုတ်နိုင်ဘူးဒီတော့အရှင်သာရိပုတ္တရာစရှိတဲ့တကယ်ဟလားယဟန္တာကြီးကိုတော်မြတ်ကြီးတည်ဒီပင်လင်းပထမဆုံးဒိဋ္ဌိဖြုတ်ပေးမဲ့ဆရာနဲ့မတွေ့လို့ဝေလဲဝေလဲနဲ့ဒီလိုခံခဲ့ရတာရှင်းရရှင်းလားပရိသတ်သမုပ္ပါဟောတဲ့ဝါဒိဋ္ဌိဖြုတ်ပေးတဲ့ဆရာနဲ့တွေ့တဲ့အခါမှာတစ်ချက်သေးတဲ့ကာရမတွေသောတပန်ပြီးတည်တာမဟုတ်ဘူးလားအဲ့ဒါကြောင့်မလို့သောတပန်ဖြစ်ခြင်းပထမအဦးဆုံးဖြုတ်ရမှာကဒိဋ္ဌိဝိသိကိစ္စဘာနဲ့ပါဖြုတ်ရအောင်ဟိုဒိဋ္ဌိပြုံးလဲဝိသိကိစ္စရောပြုတ်တာပဲရှင်းရရှင်းလားကောင်းပြီဒီလိုဖြင့်ဒီတက္ကရာဒိဋ္ဌိကအမတန်အရေးကြီးတယ်ဆိုတော့ကိုယ့်ဘဝနဲ့ကိုယ်ပြန်ဟခြင်းရင်ဒိဋ္ဌိကိုမြတ်စွာဘုရားကမြန်မြန်ဖြုတ်အောင်ပဲပြောတာ။ဩယခုအသက်ရွယ်တဲ့ကြီးတော်မှဒိဋ္ဌိဖြုတ်တဲ့တရားတွေနားရတယ်ဆိုတော့တရားဓမ္မတွေနည်းနည်းတောင်နောက်ကျနေတယ်ဗျ။သူတို့လည်းအားမငယ်ပါနဲ့။ဆရာကောင်းနဲ့တွေ့ရင်တော့အာယုံတက်ပြီလို့သာဆုံးဖြတ်ချက်ချပါ။ရှင်းရောရှင်းလား။အသင်တက်ရင်မပင်မပန်းမဲနဲ့ရတယ်ဆိုတော့မြန်မာစကားပုံရှိတယ်။အသင်မတက်တဲ့ခါတော့ပန်းလျက်နဲ့မရဘူးနော်။အသင်တက်တဲ့ခါကျတော့မပင်မပန်းပဲနဲ့ရတယ်ဆိုတော့ဘုန်းကြီးတို့ကျေးဇူးရှင်မဟုတ်ဆရာတော်ပြည့်ဓမ္မခန္ဓာပေါင်း8400ကိုနည်းနည်းလေးနဲ့တကားတော့အကုန်ခြုံမိငုံမိအောင်ဟောသွားတယ်ဒီလိုဆရာနဲ့တွေ့ပြီဆိုတော့ကခုအာယုံမတက်ဘူးလားတရားတရားလေးတင်သမ်းမှာထက်ဆန်းမှာယောဂီတို့နော်အဲ့လိုထက်ပြီးတော့မှတကယ်ဒီနီလန်းစည်းကမ်းတိုင်းကျိုးသားပြီးတော့လေအာယုံတစ်ပါးစိတ်မသွားမနဲ့ကျိုးသားပြီးတော့မှတ်ကျိုးသားပြီးတော့အားထုတ်ရင်တေကြပေါက်ဒီဘွားကျွတ်တမ်းမဝင်နိုင်ဘူးလားအ ਨੇ လေးအပေတကားတော့ပြေးရမယ်ပေါ့အဲ့ဒီလိုဖြစ်ဖို့အတွက်ကခုဘာဖြုတ်ရမလဲကောင်းပြီဒိဋ္ဌိဆိုတော့တန်တော့ကာယောတက်ကာယောပေါ့ဟုတ်လားဒိဋ္ဌိဆိုတော့ယခုတခြားဒိဋ္ဌိလားတက်ကာယဒိဋ္ဌိလားလို့ပြင်းတက်ကာယဒိဋ္ဌိဆိုတော့ဒီကလုံးနှလုံးခွဲမယ်ဝိရုဒ္ဓေနဲ့ဆိုတဲ့ရှုပ်ကုန်မယ်နော်တက်ကာယဒိဋ္ဌိကျောသမတက္ကရာနဲ့ဒိဋ္ဌိနဲ့ပေါင်းဒီလိုဖြင့်တက္ကရာကတပုတ်လို့မှတ်ဒိဋ္ဌိကတပုတ်လို့မှတ်ပါတက္ကရာကတပုတ်ဒိဋ္ဌိကဒီလိုဖြင့်တက္ကရာဆိုတာကမြန်မာလိုပြန်တော့ထင်ရှားရှိသောတရားဘာပါလိတက္ကရာဆိုတာဘာတရားဒိဋ္ဌိကအယူမဒိဋ္ဌိကတက္ကရာကဒိဋ္ဌိကပြန်ပြောပါတက္ကရာကဒိဋ္ဌိကလူဖြင့်ဒါကိုစီလျောသူပြန်လိုက်ရင်ထင်ရှားရှိသောတရားကိုထင်ထင်ရှားရှားရှိတဲ့အတိုင်းမမြင်မဲနဲ့အမှားမြင်တာလို့မြန်မာလိုပြန်မယ်ထင်ထင်ရှားရှားကိုမမြင်မဲနဲ့အမှားမြင်တာကိုဘာခေါ်ပါလဲတက္ကရာဒိဋ္ဌိလူဖြင့်တက္ကရာဆိုတာထင်ရှားရှိသောတရားကောင်းပြီဒီလိုဖြင့်အရှင်မြတ်ဘာတွေလဲဘာတွေထင်ရှားရှိနေတာလဲတစ်ဆင့်မေးရတော့မယ်ပေါ့ဟုတ်ပြီဒီတော့ဘာတွေထင်ရှားရှိနေလဲဆိုတော့ဘုန်းကြီးတို့တရားဓမ္မတွေမှာထင်ရှားရှိတာခန္ဓာ၅ပါးခန္ဓာဘယ်နှပါးခန္ဓာ၅ပါးเนาะမနေ့ကပြောခဲ့ပြီ
ဟလာဆရာတော်ပြိုင်မိတဲ့တရားဓမ္မတွေဘုသူနဲ့နေလဲဆိုတာခန္ဓာနဲ့နေတယ်လို့မပြောဘူးတဲ့ဟလာဦးနဲ့ဦးကိန်းနဲ့နေတယ်ตาနဲ့သမီးနဲ့မြင်းနဲ့မြင်းနဲ့ဒါပဲနေတယ်ပြောထားတယ်တကယ်နေတာဘုသူနဲ့ဒါဆရာတော်ပြိုင်ဩဝါဒပေးထားတယ်နော်သူမြင်အဲ့ဒီခန္ဓာကမွေးတော်လဲဗာနဲ့မွေးတာခန္ဓာ၅ပါးနဲ့မွေးပါတယ်ကြီးတော်လဲဗာနဲ့စားတော်လဲသွားတော်လဲအိတ်တော်လဲနောက်ဆုံးသေလ
ကိုမရလို့တန်တနာလိန်ရောသူကခွဲလာဒီလိုပြင်တသလုံးတသံတရားလုံးမခွဲမကွာအတူတွဲလာတာဘာသူပါလဲသူကအဲ့ခန္ဓာ၅ပါးနဲ့တွဲတာမသိဘူးမသိဘူးသိရလားခန္ဓာ၅ပါးနဲ့တွဲတာလည်းမသိတဲ့အပြင်မှာခန္ဓာ၅ပါးမှာတွဲလာတာမှမသိသူနှိမ့်ဆက်ထားလဲဘယ်သိမှာတော့ဒီခန္ဓာ၅ပါးအမတ္တကြောက်စရာကောင်းပါလေ ရှင်းပြီနော်ဒီတော့ခန္ဓာ၅ပါးဒီဒီကာဓမ္မတွေကိုရှိတယ်လဲမသိရှိတယ်တဲ့ခါမှာနှိမ့်ဆက်ထားလဲမသိဘူးဆိုတော့ခွန်ကြီးတို့ဒီကာဓမ္မတွေအတော်အရနော်ရှင်းရောရှင်းလားတသတရားလုံးကလေခဲ့တာလားအခဲ့တာလားအာရာမှာတော်တော့ကိုသုံးမရအောင်အာရာပါဒီပရိသတ်သမုပ္ပါဒ်နဲ့ဒီတရားတွေသင်တော့မှာကိုယ်ကိုဘယ်နေရာမှာကိုအသုံးမတည့်တော့ဖြစ်သွားတယ်နှမို့လို့ကိုယ့်ကိုဘုံညင်းစရာကြီးပေါ့နော် ဘုဘေကြီးယောဂီတို့ခန္ဓာ၅ပါးနေတယ်မသိဘူးခန္ဓာ၅ပါးနှိမ့်စက်နေတာမသိဘူးတဲ့အဲ့ဒီတော့ဆရာတော်ဘုရားကြီးကခန္ဓာ၅ပါးနှိမ့်စက်တာမသိတဲ့အတွက်မသိယုံနေမသိတာမဟုတ်ဘူးတဲ့အဲ့ဒီခန္ဓာ၅ပါးကိုပါမသိတဲ့အတွက်ခင်လိုက်သေးတယ်အမလီကဲဒီကာရမတွေစဉ်းစားကြည့်နှိမ့်စက်တာဆိုမသိတော့ဘာဖြစ်တာလဲခင်တယ်နော်ဒါတက္ကဒိဋ္ဌိနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့နှလုံးသွ
ဝိဇ္ဇာရဲ့တတိတွေဘသူတတိတွေပါလေအဲ့တော့နှိမ့်စိတ်တာမသိတော့ခန္ဓာကိုယ်တစ်ခါပြန်ခင်းလိုက်သေးတယ်ဆိုတာတဏတတိခန္ဓာ၅ပါးနှိမ့်စိတ်တာမသိတာကအဝိဇ္ဇာတတိပရိစ္ဆေသမုပ္ပါဒ်မူလနဲ့ပြလေဘာပါလေခန္ဓာ၅ပါးရှိတာကိုမသိတာဘသူတတိရှိတာမသိတဲ့အပြင်မှာနှိမ့်စိတ်တာကိုမသိတာဘသူတတိအဝိဇ္ဇာရဲ့တတိမသိဘူးဆိုရင်ခန္ဓာ၅ပါးကဘာသစ္စာဒုက္ခသစ္စာမသိတာဒါပေအောခန္ဓာ၅ပါးရှိတာလည်းမသိခန္ဓာ၅ပါးနှိမ့်ဆက်တာလည်းမသိအဲ့ဒီလိုမသိတဲ့အခါကျတော့မှသူ့ကိုခင်တာပေါ့တရားဓမ္မတို့ခန္ဓာကိုမခင်ဘူးလားခင်တာကြတော့တဏ္ဍတ္တိဖြစ်သွားတယ်ခင်တာကြတော့ဘုသူတ္တိနှိမ့်ဆက်တာမသိတာကမသိလို့ခင်တာကဘုသူတ္တိအဲ့ဒါကိုပရိစ္ဆေသမုပ္ပါကဗားတယ်လေမူလနှစ်ပြားအော်လက်ဆက်တာမူလနဲ့ပြဆိုတာစာဦးထဲရှိတာမှမဟုတ်ပဲကိုဖြစ်နေတာကိုပရိသတ်သမုပ္ပါဒ်စာဦးထဲမှာရှိတာကတခြားလားပရိယလားမျက်စိလေးပိတ်ကြည့်လိုက်တဲ့ခါကျတော့ဟာအဝိဇ္ဇာငါ့စီမှာဖြစ်နေတာဗျာတဏ္ဍငါ့စီဖြစ်နေပါလားဆိုတော့အဲ့ဒါတခြားလားပฏิပတ်မြင်တာမြင်တာရှင်းရောရှင်းရလားအဲ့ဒီတော့မှဆရာတော်ပြိုက်ဥပမာနဲ့ပြဟောသွားတယ်သိမ့်မှတ်သားပါတယ်ဥပမာနော်အိမ်တော်ရှင်တဲ့ဥပမာပေးဟောသွားတယ်။ဇနီးမောင်နှံ2ယောက်ရှိတယ်ပေါ့။ဒါဆရာတော်ပေးတဲ့ဥပမာနော်။ဇနီးမောင်နှံ2ယောက်ရှိတယ်တော့ဒါတွေတပီးတွေနဲ့ပေါ့။ညနေညနေရောက်လာတဲ့ခါကျတော့ယောက်ျားကအိမ်ကောင်းကောင်းမပြန်ဘူးတဲ့။နေနေလေးမူးမူးပြန်တယ်။ဘလို့လို့ပြန်တာ။မူးပြန်တယ်အိမ်ရောက်တော့ကောင်းကောင်းမမပြန်မူးပြန်တယ်။အိမ်ရောက်တဲ့ခါကျတော့ထမင်းဘွဲပြင်တဲ့ခါကျတော့ဟင်းရမကောင်းမင်းမကူဟင်းမကောင်းအောင်မလို့ရိုက်ကရိုက်လေသေးတာဘူးဗျာ။ဘာဖြစ်တာလဲ။လုံးစာကလည်းတပြားမှမပေး။ဟင်းမကောင်းတော့လည်းပဲရိုက်လိုက်သေးတယ်ဆိုတော့ကဲဒီဒကမကအနှိမ့်ဆက်ခံရတာလားမခံရတာ။ဇေဘူးလည်းတပြားမှမပေးဘူး။ဒီကြတဲ့ဟင်းမကောင်းတော့လည်းရိုက်ခံရသေးတယ်။နော်။အဲ့တော့သားတွေသမီးတွေတည်းလည်းဒီဒကမဟာလားချေဟာပြုတ်ဝကျွေးရမွေးရနဲ့။သောတော်လည်းပဲတရားတော်တွေဘလောက်ပဲရိုက်ရိုက်အဲ့တကမပြည့်ရလားမပြည့်ဘူးเนาะအရိုက်ခက်အနဲ့ခံပြီးတော့ကိုပြန်ပြီးတော့တွေ့နေတယ်ဗျဒါကတော့လောကဥပမာပေါ့ရှင်းရောရှင်းရလားအဲ့တော့ကဲကိုဘုန်းကြီးတို့ယောဂင်များအဲ့ဒါလေးစဉ်းစားကြည့်နှလုံးသွင်းကြည့်ဈေးဘိုးလည်းတရားမဟုတ်ဘူးနေနဲ့အရိုက်ခံရင်ဒီတိုင်းနေတော့မလားမနေတော့ဘူးကဲဘာလို့ကြပါလဲဟုတ်တယ်ဒီတိုင်းနေလို့မဖြစ်ဘူး
ရှင်းရှင်းလေးလေအခုပဲအခုလက်တွေ့ပဲကဲအားလုံးဒီမှာဟာလားမိတွေဖားတယ်ပြေးရမှာပေါ့ပြေးရောပြေးနိုင်ပါမလားမဖြစ်သေးဘူးလေဟိုငဲ့ဒီငဲ့နဲ့အမလေးမောင်မင်းကြီးသားဒီလိုရိုက်ပြီမဲ့သူ့မှာကောင်းွက်ကလေးတွေရှိပါသေးတယ်ငါရှာကျွင်းတယ်အမဲဒါဖြစ်တယ်ပြန်ငဲ့စရာလေးတွေပေါ်လာတာအတိတ်ပဲနေပဲဟုတ်လားရှင်းရောရှင်းရလားအဲ့ဒါကလောကဥပမာပေါ့ဒါတော့နားမလဲတဲ့လုံးဝမရှိဘူးအကုန်နားလည်ပြီမေော်ကဲဥပမေယကဘုန်းကြီးတို့တရားဓမ္မများကိုကိုကွာကိုကိုဟတ်လိုက်တယ်ညာခန္ဓာတည်းတွင်လိုက်ခန္ဓာဘယ်နှပါးရှိ၅ပါးရှိတယ်နော်ကဲ၅ပါးကဘာတွေလဲရူပခန္ဓာဝေဒနာခန္ဓာသင်ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာဘယ်နှပါးလို့ပြီအဲ့ဒီခန္ဓာ၅ပါးကခုနောက်တစ်ဖြည်းဖြည်းအသေးစိတ်ကြတော့လာလိမ့်မယ်ပေါ့နော်အဲ့ဒီခန္ဓာ၅ပါးတရားဓမ္မတွေရှိတာသိရလားမသိဘူးဘာတူလဲအဝိဇ္ဇာဒီလိုမျိုးဒီခန္ဓာ၅ပါးကဒီတိုင်းနေတာလားနှိမ့်ဆက်နေတာနှိမ့်ဆက်နေတာနော်နှိမ့်ဆက်ပင်နှိမ့်ဆက်ညာတော့လည်းပဲအဲ့ဒီခန္ဓာကိုတရားဓမ္မတွေမုန်းသိမ်မြန်ဝင်ရလားခုနဘာထူလဲခုနဥပမာနဲ့ရှင်းရောရှင်းရလားဘာမှမထူဘူးမမုန်းနိုင်ဘူးငယ်ပေါင်းဟုတ်လို့အမလေးငယ်ပေါင်းဟုတ်လို့မမုန်းနိုင်ဘူးငါမျက်နှာမပြောင်းညင်ဘူးဆိုတာလာသေးတယ်အမလေးအိဗေအိဗေရှင်းရောရှင်းရလားအဲ့တော့ဥပမာနဲ့ဟားလိုက်တဲ့ခါကျအာဟုတ်တာပဲဒီခန္ဓာ၅ပါးကိုမျက်စွာပြက်ကချစ်အမယ်ပြောရတာလားမုန်းအမယ်ပြောရတာအဲ့တော့မုန်းလဲမမုန်းနိုင်ဘူးပေါ့ယောဂီတို့ခုနပြောတယ်ဟဟလားအယတမဥပမာပေးပြီးဆရာတော်ကြီးတင်ပြောလိုက်တော့ပို့ပြီးတော့မရှင်းဘူးလားအဲ့တော့ခုနှိမ့်ဆက်တာကိုယောဂီတို့ကဘယ်လိုလုပ်ပြီးတော့ပြင်းတယ်သူနှိမ့်ဆက်တာမှမတိပဲဘူးအဲ့ဒီနှိမ့်ဆက်တာကကိုယ့်ကိုချော့မှုနေတယ်လို့ထင်နေတာအိဗေကအဲ့ဒါကဘုသူတတိတဏတတိနှိမ့်စင်မမသိတာကနှိမ့်စင်မမသိတဲ့အတွက်ခင်မင်နေရတာကအဲ့ဒါကိုပရိသတ်တုံးဘက်ကဘာပြောတာလဲမူလနဲ့ဗျာရှင်းပြီနော်အဲ့ဒါအဝိဇ္ဇာကနေဝိဇ္ဇာဖြစ်အောင်နှိမ့်စက်တာကိုမြင်အောင်ကြည့်ရနှိမ့်စက်တာကိုတကယ်လဲမြင်လဲမြင်လိုက်တော့မှအဲ့တော့မှတခါတဲ့စိတ်တွေပြက်ပြီးတော့တရားဓမ္မတွေသူ့ကိုစွန့်ရတော့မှာကိုသူ့စွန့်ပြီဆိုတော့တခြားလားအလောဘဖြစ်သွားတာခင်နေတယ်ဆိုတာကတဏှာဒီတော့မခင်တော့ဘူးဆိုတာကအာလောဘအဲ့ဒါကြောင့်ဝိဇ္ဇာနဲ့အာလောဘဖြစ်ဖို့အတွက်ယောဂီတို့အမှန်တရားကိုမြင်ဖို့အရေးမကြီးဘူးလားအေးအဲ့ဒါကြောင့်မလို့သက်ကာယဆိုတခြားပြောတာလားခန္ဓာ၅ပါးပြောတာလားခန္ဓာကဘယ်နှပါးဒါအဘိဓမ္မာကြီးနဲ့ခန္ဓာ၅ပါးကပြောပါလို့ပဲခန္ဓာခန္ဓာဘယ်နှပါးဟုတ်ပြီအဲ့ဒီခန္ဓာ၅ပါးကဓာတ်သက်ကာယလို့ခေါ်တယ်။ဟောဒီရူပခန္ဓာကိုဘယ်လိုခေါ်မလဲ။တလုံးညင်းမိမယ်နော်။နောက်တန်တရားဝင်မှာဆိုလို့ရူပခန္ဓာကိုဘယ်လိုခေါ်ဝေဒနာခန္ဓာဘယ်လိုခေါ်သင်ညေခန္ဓာဘယ်လိုခေါ်သင်္ခါရခန္ဓာကိုဘယ်လိုခေါ်ဝိညာဉ်နဲ့ခန္ဓာကိုဒီလိုဖြင့်သက်ကာယဆိုတဲ့တရားဟာပုထုဇဉ်မှာလည်းရှိပါတယ်။ဖရာယဟန္တာတွေမှာလည်းပဲရှိပါတယ်။ဒီလိုဖြင့်သက်ကာယကိုပယ်လို့ရပါဟုတ်ပြီအသက်ကရကပယ်လို့မရဘူးနော်။ဘာကြောင့်လဲဆိုတော့ခန္ဓာ၅ပါးဒီဘာတရားခုယောဂီတို့ကသက်ကရကိုပယ်ရမှာလားဒိဋ္ဌိကိုပယ်ရမှာလားဟုတ်ပြီဒီလိုနဲ့ဒိဋ္ဌိကပ်ပုံကံဒီလို့ပဲအရေးကြီးတာပေါ့အဲ့တော့ကောင်းပြီခုဒီမှာကဝိဓမာကြီးနဲ့ခန္ဓာဘယ်နှပါးယောဂီဟောင်းနေရတာသိတယ်ဒီခန္ဓာ၅ပါးတွဲပုံယောဂီသင်မြတ်တွေနည်းနည်းလေးသိခံတော့ဟောင်းနေရဘုန်းကြီးကပြောနေတာရူပခန္ဓာကိုတဲ့ခန္ဓာသင်ရခန္ဓာသင်္ခါရကဝိညာဉ်ရဲ့ခန္ဓာခန္ဓာ၅ပါးဆိုတာဟာအခုဒါအဘိဓမ္မာနည်းနဲ့ဟောတာနေတိုင်းပရိစ္ဆေသမုပ္ပါထောက်နေတဲ့ခန္ဓာ၅ပါးကဝိညာဉ်နာယုတ်တလိုင်းနာဖတ်တာဝိညာဉ်ဒီမှာမထောက်ဘူးလားအဲ့တော့ပြောလို့ဆိုဒီနာမည်ကတမျိုးဒီနာမည်ကတမျိုးဆိုတော့ယောဂီတို့2မျိုးဖြစ်နေတယ်အဲ့ဒါကိုခုနောက်အချိန်ရကြမှာရမယ်ခုတတိယလုံးလေးဒါလေးတွဲပြထားမယ်နော်2မျိုးမဟုတ်ဘူး1မျိုးတည်းပဲဆိုတာသဘောသွားချင်းအတူတူပဲနီးပဲกว่าတာနော်အဘိဓမ္မာနီတုတ်တန်နီကျောသမ်းမှာအဘိဓမ္မာနီဆိုတာကသဟသာတအနေနဲ့ဖြစ်တာပေါ့နော်ဟိုမှာအဝိဇ္ဇပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဆိုရင်ဟိုမှာခန္ဓာ၅ပါးတစ်ပြိုင်နဲ့မပါဘူးလားအဲ့ဒါကအဘိဓမ္မာနီဝိညာဉ်အလားလူကခန္ဓာကိုယ်နဲ့ခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာတစ်ပြိုင်နဲ့ဖြစ်တယ်တုတ်တန်နီကြတာဒီလိုမဟုတ်ဘူးတဲ့နီးခွဲဟောတာနော်ဒီလိုတုတ်တန်နေဝိနည်းတွေနဲ့အဘိဓမ္မာတွေနဲ့ဟောတာကလည်းပုဂ္ဂိုလ်တွေကိုလိုက်ပြီးတော့မျက်စွာပြန်ဟောတာဟုတ်အဲ့တော့တုတ်တန်ဆိုတာဟာတဲ့တစ်ခုပြီးမှတစ်ခုဆိုတော့အဓိပ္ပာယ်ကပန်းပွင့်လေးတည်လို့ဒီမှာကပန်းပွင့်လေးတည်လို့ပေါ့
တပွင့်စီတပွင့်စီတပွင့်စီပွမ်းမင်္ဂလေတည်သလိုပဲတဲ့သုတ်တန်ဒီဥပမာပြောဟောတာဒီတော့သင်္ခါရကြောင့်ဘာဖြစ်တာဝိညာဉ်ကြောင့်နာယုတ်ကြောင့်တလာယနာကြောင့်ဟတ္တကြောင့်ဒီတော့ဒါကြောင့်ဒါဖြစ်တယ်ဒါကြောင့်ဒါဖြစ်တယ်ဒါကြောင့်ခုနပန်းလေးတည်သလိုပေါ့နော်အဲ့ဒီနည်းနဲ့ဟောတာကသုတ်တန်ဒေသနာနည်းတုတ်တန်ဒေသနာဤတဲ့ကျတော့ပုဂ္ဂိုလ်ကြီးပါသွားတယ်ပေါ့နော်ဒီပုဂ္ဂိုလ်ဒီလိုဟောမှာဟောပုဂ္ဂိုလ်ဒီလိုဟောမှာဆိုတာမရှိဘူးလားအဘိဓမ္မာကျတော့ပုဂ္ဂိုလ်မပါတော့ဓမ္မတက်တက်ဟောသွားတာပေါ့ဒါလေးအဟုသုတပါနော်အဲ့ဒီတော့ယခုပြောနေတဲ့ခန္ဓာကရူပခန္ဓာဝိနည်းခန္ဓာကဘယ်နည်းအဘိဓမ္မာဝိညာဉ်နဲ့သတ္တနဲ့ဖတ်တာဝေဒနာကဟုတ်ပြီဒီတော့နည်းနည်းရအဓိပ္ပာယ်ချင်းသဘောသွားချင်းအတူတူပဲလို့ဒီလိုနားလည်ဖို့ရူပခန္ဓာကိုဒကာဓမ္မတွေယူတဲ့ခါမှာဒီရုပ်ကိုယူပါရူပခန္ဓာကဘာကိုယူရမလဲဟောဒီမှာတလာယရဏကြတော့ခွန်ကြီးတို့အရာပြောပြောရင်မျက်စိရဲ့နားရဲ့နှာခေါင်းလျှာကိုယ်စိတ်ဘယ်နှမျိုးပါလဲအဲ့တော့ဒီမျက်စိနားနှာခေါင်းလျှာကိုယ်ဆိုတဲ့၅ခုကိုရူပခန္ဓာလို့ယူဘယ်လိုယူရမလဲစိတ်ကြတော့ဝိညာဉ်နဲ့ခန္ဓာလို့ယူပေါ့စိတ်ကြတော့ဆိုပြင်တလာယရဏထဲမှာနော်ယုတ်နဲ့နာနဲ့နှမျိုးပါနေတယ်။ဘာနဲ့ဘာနဲ့ပါနေလဲ။နားလည်ထားပြီနော်။အဲ့တော့ရူပခန္ဓာဆိုရင်ခန္ဓာ၊သင်္ခါရခန္ဓာ၊ဝိညာဉ်နဲ့ခန္ဓာ။အဲ့ဒီနေရာမှာဒီအဘိဓမ္မာသင်တဲ့ခါကျတော့ပရမတ္တတရား၄ပါးလည်းသိဖို့လိုပြန်တယ်။ပရမတ္တတရားဘယ်နှပါ။လိုက်ဆိုလိုက်ယုတ်၊စေတသိက်၊စေ၊နိဗ္ဗာန်။ဘယ်နှပါ။ဟုတ်ပြီနော်။ဒါနိဗ္ဗာန်ကိုပြတ်ပြတ်ဆိုတာ။ယုတ်ဆိုတာဟာရူပခန္ဓာတိဘာတရားလဲယုတ်တရားဘုရင်နဲ့ခန္ဓာသင်ရဲ့ခန္ဓာသင်္ခါရဲ့ခန္ဓာကစိတ်တသိက်တရားစိတ်ကြတော့စိတ်ပေါ့ဟုတ်လားဒီကြတော့နိဗ္ဗာန်အဲ့ဒါဒီပရမတ္တတရားဘယ်နှပါပြန်ပြောယုတ်စိတ်တသိက်စိတ်နိဗ္ဗာန်ပြောပါယုတ်စိတ်တသိက်စိတ်နိဗ္ဗာန်ပရမတ္တတရားဘယ်နှပါဆိုပြင်အဲ့ဒီပရမတ္တတရား၄ပါးတွင်နိဗ္ဗာန်ပါနဲ့နိဗ္ဗာန်ဆိုတာအသင်္ခတပရမတ်ဒါလေးစာလုံးမှတ်ထားပါဘာပရမတ်ကျန်တဲ့ယုတ်ကဲစေတသိက်ကဲစိတ်ကဲကသင်္ခတပရမတ်ဘာပရမတ်ဒီ၃မျိုးကသင်္ခတပရမတ်နိဗ္ဗာန်သည်အသင်္ခတပရမတ်အဲ့တော့ပရမတ္ထတရားတို့မြည်တိမှာမဖောက်မပြန်အမြဲတမ်းမှန်နေအတိတ်ပဲကပရမတ္ထတရားကိုဘယ်လိုနားလည်မလဲအမြဲတမ်းမှန်နေတယ်နော်ပြဉ္ညာဆိုတာအကြောင်းလွဲရှိတယ်နောက်ဘုန်းကြီးဒါရှင်းမယ်နော်ပြဉ္ညာဆိုတာဘာဖြစ်လဲပရမတ္ထကအကြောင်းလွဲမရှိအမြဲတမ်းမှန်နေတယ်ဟုတ်ပြီနော်ပြဉ္ညာကဘာဖြစ်မလဲအကြောင်းလွဲရှိတယ်ဥမာနာမပြဉ္ညာဆိုဒီနေရာမှာနာမတည်းမျိုးဟိုနေရာနာမတည်းမျိုးနာမတည်းမပြောဘူးလားအကြောင်းလွဲရှိတယ်ပေါ့ပရမတ္ထကြတော့အကြောင်းလွဲရှိရတယ်ကြောင်းလည်းမရှိဘူးအမြဲတမ်းမှန်နေတယ်ပေါ့ဒီလိုဖြစ်ရင်ရှင်ဘုရားယုတ်တိအမြဲတမ်းဖောက်ပြန်နေတဲ့သဘောရှိတော့ဘယ်နဲ့ကြောင့်ပရမတ်ထဲထဲတာလဲသိပြီးတော့ဒကာဓမ္မတွေစဉ်းစားရတယ်ဗျဒါကိုဆရာသမားတွေရှင်းမကြရင်အဲ့ဒီယုတ်တိဘယ်တော့မှမလင်းတော့သိရေးကြည့်တယ်နော်ဒီလိုဖြစ်ရင်စေတသိက်ဆိုတာလည်းပဲဒကာဓမ္မတွေအမြဲတမ်းမဖောက်ပြန်ဘူးလားဖောက်ပြန်နေတယ်ဘယ်နဲ့ကြောင့်ပရမတ်ထဲထဲနေတာတော့စဉ်းစားပြန်နော်သိဆိုတာလည်းအမြဲတမ်းဟိုကြံဒီကြံနဲ့အနိစ္စဒုက္ခအနတ္တတွေနဲ့ဖြစ်ပျက်တယ်မရှိဘူးလားတို့ပြင်အဲ့လိုဖြစ်ပျက်နေရှင်ဘယ်နဲ့ကြောင့်ပရမတ်တည်းထက်တာပရမတ်ဆိုတာမဖောက်မပြန်အမျက်မှန်နေဆိုတဲ့အဓိပ္ပာယ်မရောက်ဘူးလားနိဗ္ဗာန်ဆိုတာတော့တဏှိဒုက္ခတော့ဘယ်တော့မှတရားဓမ္မတွေမဖောက်မပြန်တော့ဘူးဒီတော့ကောက်ပြီဟိုနိဗ္ဗာန်တော့ရှင်းစရာမရှိဘူးဒီ၃ခုရှင်းရဒီ၃ခုရှင်းလိုက်တဲ့အခါမှာယုတ်ရူပခန္ဓာမှာယုတ်28ပါးရှိတယ်ယောဂတိမြတ်နဲ့မှတ်နော်ယုတ်ဘယ်နှပါအဲ့တော့ဘုန်းကြီးတို့ဒီတရားကအခုနာယုံနဲ့မပြီးဘူးနော်သင်္ဍန်းစာကိုဂင်ထားရတယ်ပရိညာစာတွေဒီတုန်းကရှိပါလိမ့်မယ်နော်အဲ့လိုကာတာပြီးဒီဘုန်းကြီးသင်ပြီးအဲ့ဝစာကိုပြန်ပြီးတော့ကြက်ထားမှတ်ထားရတယ်ဒါကြက်မှတ်ထားရမှာနော်အလွယ်ကြက်မှတ်သိသိအပ်သည့်ဆိုတာကတော့မကြက်မှတ်ပါပဲနဲ့ကြားယုံနဲ့မမှတ်မိနိုင်ဘူးအဲ့ဒီယုတ်ကနှစ်ပါးရှိစေတသိက်က52ပါးဒါလိမ့်မလဲစေတသိက်စိတ်89ပါးစိတ်ပဲနှစ်ပါးအကျေ121ဟောနော်အဲ့တော့ယုတ်ကဘယ်နှပါ28ပါးစေတသိက်ကဘယ်နှပါ52ပါးစိတ်က
89ပါအဲ့ဒါကဘုန်းကြီးတို့သင်ကျုပ်အဘိဓမ္မာမှာဒီတိုင်းသင်နေတာပေါ့သို့တော့ဒီစကားလုံးရောက်တိုင်းရောက်နေဒါလေးတရားတော့ဘုသူတာအနေနဲ့မှတ်မထားလို့မရပါဘူးယောဂီတို့နော်ယုတ်28ပါးဆိုတော့ဘယ်ယုတ်ပဲဖြစ်ဖြစ်အခုယောဂီတို့တရားထိုင်နေတာတခြားနဲ့ထိုင်နေလားယုတ်နဲ့ထိုင်နေယုတ်28ပါးမှာဘုန်းကြီးဒီမှာအဓိကထားပြီးတော့ယောဂီတို့ကိုခွဲခြားစိတ်ပြပြီးယုတ်ပိုင်းဆိုင်ရာခွဲခြားစိတ်ပြပြီးမှက၄ပါးပဲယုတ်ယုတ်ပိုင်းဆိုင်ပြခွဲသန်းဖြစ်ပြီဘူတာယုတ်၄ပါးရှိတယ်ဘယ်နှပါအဲ့တော့ယုံ28ပါးတွင်ယောဂီတို့ကိုကျေးဇူးပြုအောင်မှာဘူတယုတ်ပဲနဲ့ပါလဲ4ပါးရှိတယ်ပေါ့အဲ့ဒီဘူတယုတ်4ပါးဆိုတာပထဝီတိသောဝါယောအာဘောဒါအလုံးနှုတ်ကျိုးနေပြီသားနားမလဲဘူးလားနားလဲတယ်နော်ဒါကဟိုစကားအနေနဲ့နားလဲတာပေါ့သဘောဆိုတော့သိကြမှာသိအောင်မယ်အဲ့တော့ခုလက်တွေ့ပြပါဆိုရင်ပရမအကြောင်းပြောခြင်းလို့အခုလက်တွေ့ပြတော့ခုယောဂီတို့ခုတစ်ချိန်တစ်နာရီတရားမထိုင်ရဘူးလားတချိန်တနားတရားထိုင်နေတဲ့ခါကျတော့ခန္ဓာကဒီတိုင်းနေတာလားဖောက်ပြန်နေတာတစ်ဆက်ကတော့အနာမပေးဘူးနော်ကိုယ်အနေနဲ့ကိုယ်သွားလိုက်လာလိုက်စားလိုက်တောက်လိုက်နေလိုက်ထိုင်လိုက်ထားလိုက်ထိုင်လိုက်စသည်ဖြင့်အဲ့လိုအမှုရာတွေကြောင်းနေတဲ့ခါမှာဖောက်ပြန်တာမသိဘူးအခုရိတ်သာရောက်တော့သူ့ရဲ့အချိန်စရာအတိုင်းတနားကြီးဆိုတော့ဘုန်းကြီးတို့ခုတရားထိုင်တာတနေ့မှ၄ချိန်နဲ့ထိုင်တာဘယ်နှချိန်လဲไอ้จันไดแล้วกูเลยเตียถ่ายในคาจะတော့ခါတိုင်းလို့လှုပ်လို့ဆက်ချာမရှိတော့ဘောเนาะငိမ့်ပြီးတော့ညီတဲ့ခါကျတော့ခန္ဓာကိုညံနေကြည့်ဘောပရမောသူငွေလေးသေးထွက်လေးသေးမှတ်တယ်မှတ်ပြီးတဲ့ခါကျတော့ဆရာတော်ဘုရားကြီးလည်းမိန့်ထားတာပဲအနည်းလေးမိနစ်နဲ့10နာရီကတော့မှတ်ပြီးလို့ရှိရင်ထင်ရှားတာကိုရှုရမယ်เนาะวิปัตตนาဘာကိုရှုရမှာလဲအဲ့တော့တစ်ရောက်ရှောင်းလုံးငွေလေးသေးထွက်လေးသေးမှတ်နေဘူးမလို့ဘူးနိုင်ဝဲတော့မှတ်လာရင်ခန္ဓာကိုယ်ဟာဒကာဓမ္မတွေထင်ရှားလာပြီစောစောပိုင်းကမဖြစ်ဘူးမဟုတ်စောစောပိုင်းကသူ့ဟာနဲ့သူဖောက်ပြန်နေတာပဲနော်သို့တော့ဖောက်ပြန်နေတော့လေယောဂီကအတ္တမာရီအားတွေတတိအားတွေဝရိယအားတွေပညာအားတွေနဲတဲ့အခါကျတော့မမြင်ဘူးစိတ်ကလေးငြိမ်ပြီးတော့ခန္ဓာကိုယ်အရိယပုဂ္ဂိုလ်မပြောင်းမရွှေ့ပဲခန္ဓာလေးငြိမ်တဲ့အခါကျတကတားကြီးဖောက်ပြန်လာတာပဲထင်နေရှားကြကြီးဖောက်ပြန်လာတာပဲအဲ့လိုဖောက်ပြန်တဲ့အခါဝင်လေးသီးထွက်လေးသီးကိုဖြုတ်လိုက်ဖြုတ်ပြီးတဲ့အခါကျတော့ဖောက်ပြန်တဲ့နေရာကိုကြည့်ဥမာသမုဒိသစ္စာအနေနဲ့ပြောရင်ခေါင်းကဖောက်ပြန်ခေါင်းကိုကြည့်ခေါင်းဥမာခေါင်းကရာနေခေါင်းကိုကြည့်ပေါ့အာမျက်နှာမှာရောရောဖြစ်လဲမျက်နှာကိုကြည့်ပေါ့အာသွုံမှုခြေစလုံးတနေရာကနေပူနေခြေစလုံးတနေရာအာတင်မကနေပြီးတော့ပူနေတင်မနေရာကြည့်ပေါ့ဘာပဲဖြစ်ဖြစ်တခုမဟုတ်တခုတရားဓမ္မတွေထင်ရှားတာမတွေ့ရဘူးလားဟုတ်ပြီအဲ့ဒီလိုထင်ရှားနေတာကဒီအတိုင်းသဘာဝအတိုင်းထင်ရှားနေတာနော်အဲ့ဒါဖောက်ပြန်နေတယ်လို့ခေါ်ပါတယ်ဘယ်စကားလုံးနဲ့သုံးတာလဲဒါရုပ်ပတ္တိရူပံဆိုတဲ့စကားနဲ့လည်းတွားညီပြီပေါ့။ယုတ်တရားမှန်သမျှတိတခြားလားဖောက်ပြန်နေတာလား။တို့ဖြင့်ပူတာပါဖြစ်တာလေ။ဖောက်ပြန်တာအေးတာရောညောင်းနေတာရွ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 တွေဖြစ်နေတာလှုပ်လှုပ်ရှားရှားတွေဖြစ်နေတာတို့ဖြင့်ကြားနေတာငွေ့နံနေတာအကုန်လုံးတစ်ကုန်လုံးတစ်ဆက်လုံးဖောက်ပြန်နေတာ ਈ ။အဲ့ဒီဖောက်ပြန်တာမှန်သမျှဘာခန္ဓာပေါ်နေတာလဲ။ရူပခန္ဓာပြောတတ်မှာဖောက်ပြန်တာမှန်တယ်ဗျခန္ဓာရှင်းရှင်းလားရူပခန္ဓာဘယ်သဘောရှိလို့ပြောရူပခန္ဓာလို့ပြောတိုင်းပြောတိုင်းဖောက်ပြန်တဲ့သဘောလို့မြင်ရမယ်ဖောက်ပြန်တဲ့သဘောဆိုရူပခန္ဓာဆိုတာနာမည်သာခေါ်တာရူပခန္ဓာနာမည်မခေါ်လို့မဖြစ်လို့ခေါ်တာသို့တော့ရူပခန္ဓာဆိုတဲ့နာမည်စီရှိရလားမရှိဘူးဖောက်ပြန်တာပဲရှိတယ်နော်ရှင်းပြီနော်အဲ့တော့အဲ့ဒီလိုဖောက်ပြန်နေဆိုတော့ဩခန္ဓာကိုယ်ညံနေလိုက်စိုက်ကြည့်တဲ့အခါကျတော့တကူလုံးတစ်သက်လုံးဆံပြားကနေခြေပြားကြီးမဖောက်ပြန်ပဲတွေ့တာလားဖောက်ပြန်နေတာတွေ့တာဒီလိုဖြင့်ယခုယောဂီတို့ဟာဒီလိုဖြင့်ဒီဖောက်ပြန်နေတာဟာဟောဒီရိတာရောက်မှဖောက်ပြန်တာလားအမြဲတမ်းဖောက်ပြန်နေတာသို့တော့အမြဲတမ်းဖောက်ပြန်တာကိုမသိတာကအာမထုတ်လို့မသိတာအိမ်မနေလဲဘာဖြစ်ခန္ဓာဖောက်ပြန်နေတာပေါ့ခုရိတ်တာရောက်တော့လဲကဲရိတ်တာနဲ့အိမ်ပြန်သွားတော့လဲလူပြင်းထိုင်နေတော့လဲမတက်ရနေတော့လဲအိတ်နေတော့လဲဘယ်အချိန်မဖောက်ပြန်တဲ့အချိန်ရှိယောဂီတို့ညံသွင်းတော့နော်ဟောဒီယောဂီတို့ကဘုန်းကြီးတို့ရတာတဲ့ခန္ဓာဒီမဖောက်ပြန်တဲ့အချိန်ရှိလားဒီလိုဖြစ်ရင်တစ်ချိန်လုံးဖောက်ပြန်နေတာအိတ်ပြောနေတဲ့အချိန်ဟာကိုကဘဝင်သိတဲ့အိတ်တွေလို့မသိလို့အဲ့အချိန်လည်းဘာဖြစ်နေတာလဲ။ဟောက်ပြန်နေတာပေါ့ဟိုဘက်ကြောင်းလိုက်ရဒီဘက်ရှူလိုက်ရတစ်ချိန်လုံးမှစပြီးတော့ဟိုက
အဲ့ရတဲ့ဝင်နေရတယ်မနဲ့မိုးလင်းတဲ့တိအောင်မလုံးမရှိပဲနဲ့ဒီလိုအိတ်တာမှမဟုတ်ပဲကိုကသာမသိလဲတော့ကြောင့်ဟိုဘက်ပြောင်းလာဒီဘက်ရွှေ့လဲရစတယ်ပြီမရှိဘူးလားအိတ်ပြောနေလဲပါဘာဖြစ်နေတာအိတ်ပြောနေတဲ့အချိန်တော့ဖောက်ပြန်တယ်ဆိုရင်အိတ်မပြောတဲ့အချိန်လှုပ်ရှားတဲ့အချိန်နဲ့အချိန်မှာဒီလူဘက်ခန္ဓာဘာဖြစ်တော့ဆိုအဲ့ဒါကသူများအပြောလားကိုကိုတိုင်းမြင်နေတာလားရှင်းပြီနော်အဲ့ဒီတော့ကဲဒီတော့ဒီကားကိုပြန်ညှိကုန်းချုံမယ်အဲ့ဒီရူပခန္ဓာဖောက်ပြန်နေတာဒီယခုကြည့်လေမြင်တယ်ဘယ်လိုပြောလဲခဏကြာမှကြည့်ရင်လဲစားနေကြည့်ရင်လဲသွားနေကြည့်ရင်လဲအိတ်နေလေးကြည့်ရင်လဲကိုတင်းတို့ထားကြည့်ရင်လဲဒီလိုဖြင့်အဲ့ဒီလိုမြင်နေတာကမဖောက်ပြန်တာမြင်နေတာလားဖောက်ပြန်တာကိုမြင်နေတယ်ဒီလိုဖြင့်ယောဂီတို့ဖောက်ပြန်တာမြဲသလားမမြဲဘူးလားဖောက်ပြန်မှုမြဲတယ်ဒီကလုံးပြန်ပြောဘလို့ပြောမလဲပျက်စီးနေတာကိုမြင်တာမြဲနေတယ်နော်ဘာဖြစ်လို့မြဲတယ်လို့သကလုံးသုံးတာလဲဆိုတော့ယခုကြည့်ရင်လည်းမမြင်ဘူးလားခဏကြာမှကြည့်ရင်လည်းတင်းတို့ထားကြည့်ရင်လည်းအချိန်ကာမူ၍ကြည့်အချိန်ကြာမူ၍မြင်နေတာဒီမဖောက်ပြန်တာမြင်တယ်လားဖောက်ပြန်တာမြင်တယ်လားဖောက်ပြန်တာမြဲတယ်နော်ညံလေးသွန်းလိုက်ဆမ်းပါဖောက်ပြန်တာဖောက်ပြန်တယ်ဆိုတော့တခြားပြောတာလားဖြစ်ပြပြောနေတာလားဖြစ်ပြကိုအချိန်မွေးကြည့်မမြဲဘူးလားဖြစ်ပြအချိန်မွေးရှိမြဲတဲ့ကကညံအမြင်ပြောနေတာခန္ဓာအမြင်ပြောတာလားညံအမြင်ပြောနေတာလားခန္ဓာရဲ့သဘောကဖြစ်ပြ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 ဆိုတော့မဖောက်ပြန်ဘူးလားအချိန်ခရာအချိန်ခါမွေးကြည့်လိုက်ရင်ဘလို့မြင်နေရအဲ့ဒီအာဟုဒါကြောင့်မို့လို့ဒါပရမတ်ယုတ်ပရမတ်ဆိုတာဒါပြောတာပရမတ်ကအဓိပ္ပာယ်ကမဖောက်မပြန်အမြဲတမ်းမမှန်ဘူးလားဒီလိုဖြင့်အချိန်ခံမှုရဲ့ကြည့်အချိန်ခံမှုဒါပဲမြင်နေရမယ်မဖောက်မပြန်တဲ့အချိန်ရင်းလုံးမရှိဘူးသာဝရဘာဖြစ်နေတာမလဲသာဝရဖောက်ပြန်နေတာကိုမြင်နေတဲ့အတွက်အဲ့ဒါယုတ်ပရမန်ဖောက်ပြန်တာကိုမြင်နေတာယခုကြည့်လဲမြင်နေခရခဏကြာမှဘယ်အချိန်ကြည့်ကြည့်ကြည့်နေအချိန်ကြည့်ဘာဖြစ်နေရမြင်နေတယ်မြင်နေတယ်ရှင်းပြီလားတခြားမြင်တာလားဖောက်ပြန်တာကိုမြင်တာလားအဲ့ဒီဖောက်ပြန်တာကိုဆရာတော်ဖြစ်ရတခြားပြောတာလားဖြစ်ပြပြောတာလားယခုကြည့်ရင်လည်းဖြစ်ပြတင်းတို့ထားကြည့်ရင်လည်းမနဲ့သောသောထားကြည့်ရင်ဘယ်ချိန်ကားပဲကြည့်ကြည့်ဘာပဲမြင်ရဖြစ်ပြမြင်တာမြဲနေတယ်လေအဲ့ဒီတော့မြုပ်အမြဲတမ်းမြဲနေသောကြောင့်သူဒီတခြားလားပရမတ္ထတို့ပြီးယုတ်ပရမတ္ထဖြစ်သလိုဟောသေတသိက်ကလည်းပဲဒကာဓမ္မတွေဟောဝေဒနာတွေဘယ်ဝေဒနာပဲကြည့်ကြည့်ဘာဖြစ်နေရဖြစ်ပြနေတာဘယ်ဝေဒနာကြည့်ကြည့်တို့ပြီးဘယ်တင်ညာကြည့်ကြည့်ဘယ်သင်္ခါရကြည့်ကြည့်ဘယ်စိတ်ကြည့်ကြည့်အချိန်ခါမွေးကြည့်အချိန်ကဖြစ်လိုက်ပြက်လိုက်ဖြစ်ပြီးပြက်တာကလုံးလို့တခြားပါရှိအဲ့ဒါကိုပရမတ္ထသဘောဆိုတာဒါပြောတာယောဂီတို့အဲ့ဒါကဖြစ်ပြက်နေတာကိုမြဲတဲ့အတွက်ဒါဒီသင်္ခတပရမတ်ဘာပရမတ်ကိုကတော့မဖြစ်မပြက်မဖောက်မပြန်မင်းနဲ့မြဲနေတဲ့အတွက်အသင်္ခတပရမတ်ဒီလိုမျိုးခုသင်္ခတပရမတ်အတေကရပါမအဲ့တော့ခုတရားပြန်ပြီးတော့ဆိုရင်ပရမတ္ထတရားဘယ်နှပါအလုံးသမားတွေသိကြည့်ကြည့်တယ်လေသွားတတ်တယ်နော်ရှင်းရောရှင်းရလားအဲ့တော့ခုပရမတ္ထတရားဘယ်နှပါ၄ပါးကဘာလဲယုတ်စေတသိက်စိတ်နိဗ္ဗာန်ဆိုပြီးယုတ်ကစေတသိက်ကစိတ်ကဘာပရမတ်သင်္ခတပရမတ်နိဗ္ဗာန်ကခုကဘယ်တော့မှမဖောက်မပြန်မင်းနဲ့အမြဲတမ်းမှန်နေလို့အသင်္ခတပရမတ်သူကသာဝရဖောက်ပြန်မှုမြဲနေတဲ့အတွက်သင်္ခတာပရမတ်တို့ကဉာဏ်ရှင်းရလားဘုန်းကြီးပြမခံဟောပြီးတော့ဉာဏ်မရှင်းမှတော့ဘူးတယ်နော်အဲ့လိုဖြစ်ရင်ဩပရမတ်သဘောကဒါပဲလို့ပရမတ်ကလေးသဘောပေါက်သွားရင်ပဲသူကယောဂီတို့ဝိန္ဒာပြဖြစ်သွားပြီရှင်းပြီနော်ကဲဒီတော့တက္ကဒိဋ္ဌိပြန်ပြီးတော့ gain လဲအောင်အချင်းရမယ်နဲ့လူပါမယ်သိချိန်မရှိတော့ဘူးဆိုတော့တက္ကယဒိဋ္ဌိပြောရမှာသင်ရှားရှိတဲ့တရားကိုဘယ်လိုခေါ်ပါလဲတို့ပြခုယောဂီတို့မှာခုနပြောတဲ့ရူပခန္ဓာဆိုတဲ့ယုတ်ဒီမထင်ရှားတာလားထင်ရှားတာလားဘယ်ချိန်မဲကြည့်ကြည့်ယုတ်ကိုမတွေ့ရဘူးလားအဲ့ဒါကြောင့်မလို့ယုတ်ဒီတခြားလားတက္ကာယလားယုတ်ရှိရင်ခုနပြောခဲ့တဲ့နံဆိုတဲ့ဝေဒနာမရှိဘူးလားဝေဒနာကိုဘာခေါ်ပါလိဝေဒနာကိုတက္ကာယသင်ညာကိုသင်္ခါရကိုဝိညာဉ်ကိုအဲ့တော့ခန္ဓာ၅ပါးသဘောသွားလေးတူပြန်ပြီးတော့ယူကြနော်
ရူပခန္ဓာဆိုတာကဖောက်ပြန်တဲ့သဘောတရားအစုလို့ကြက်ထားရမယ်ရူပခန္ဓာပဲသဘောရှိဒါကအဲ့လိုကြက်ထားမလို့ကြက်ထားမှာနော်ယောဂီတို့ကသင်္နေဆိုင်ဝဲထဲမှာဒါဒီကြက်ထားရမယ်ကိစ္စတွေနော်အဲ့တော့ခန္ဓာ၅ပါးခန္ဓာ၅ပါးသဘောသွားတွေကိုကုန်သိရမယ်အခေါ်လေးနားလေရမယ်တကယ်သဘောတော့လေညင်နေမြင်ရမယ်အခေါ်လေးလာတာကပရိယသာသနာကိမ့်ပြီသဘောပေါက်ကိုမြင်တာကပฏิပဒသာသနာကိမ့်ပြီ ไอ้ดิตบอกบอกกูเห็นน่ะก็ปฏิบัติตานะเก่งดิตบอกมาจ่าดาปอบีโซ่แต่ขาจอกดีอุปมาดการมะนี่มุ้งเสกဝင်น่ะป้อตบอกจ่าได้ถิ่นเนาะดการมะนี่คินมินต่วยตาได้โลภเสกกว่าฉิเสกဝင်น่ะป้อไอ้ดอดีงะนี่ดีเตียะดิกูตื่นจ่าเนี่ยดากะฉิขึ้นเนี่ยเสกဝင်หมดล่ะมุ้งเสกဝင်หมดมุ้งเสกဝင်หมดป้อเนาะมุ้งเสกဝင်ไหนหมดโซ่ดาตบาวะกูตบาวะใต้ญินมามุ้งเสกဝင်น่ะ ဘာဝဝတိုင်းမြင်တော့ဒကာဓမ္မတွေဒုက္ခမြင်မှလားဒုက္ခမြင်မှလားအဲ့ဒီဒုက္ခကိုမြင်နိုင်မှုအတွက်ဒီအခြေခံတရားတွေကိုမသိလို့ကိုမရဘူးဘာကြောင့်လဲဒီခန္ဓာတွေကတခြားမှာရှိတာလားကိုယ်မှာရှိနေတာကိုယ်မှာရှိနေတဲ့ခန္ဓာမှာကိုယ်မသိရင်ကိုယ်တော့အားတယ်လို့မရှိဘူးပေါ့နော်ကဲအဲ့ဒါကြောင့်ဝေဒနာခန္ဓာဆိုတာတခြားလားခံစားတယ်သဘောလားသင်ညက်ခန္ဓာဒီတခြားလားမှတ်သားတယ်သဘောလားသင်္ခါရခန္ဓ
သူတို့အလို့ရတယ်ဆိုပြီးတော့မပေါ်ပါနဲ့သိပြီးတော့အလေးနဲ့ထားကြမှာယောဂီတို့နော်ကဲလိုက်ဆိုရူပခန္ဓာပေါက်ပြန်မှုသဘောတရားစုဝေဒနခန္ဓာခံစားမှုသဘောတရားစုသင်ညက်ခန္ဓာမှတ်သားမှုသဘောတရားစုသင်္ခါရခန္ဓာစိတ်ဆောင်မှုသဘောတရားစုစေရနာလေးထည့်လိုက်နော်စိတ်ဆောင်မှုစေရနာသဘောတရားအစုဝိညာဉ်နဲ့ခန္ဓာသိမှုသဘောတရားအစုဘယ်နှပါအဲ့ဒါအတော်လေးမှန်နော်ကဲလိုက်သူဖောက်ပြန်ခန္ဓာမတ္တာပြုပြင်တိဝိညာဉ်ငါယင်ခန္ဓာမှန်ဆိုသမားဖောက်ပြန်ခန္ဓာမတ္တပြုပြင်တိဝိညာဉ်ငါယင်ခန္ဓာမှန်ပြန်ဆိုပါဦးဒီတော့ခန္ဓာဘယ်နှပါအဲ့ဒီခန္ဓာ၅ပါးဒီဘာတရားခေါ်အဲ့ဒီခန္ဓာ၅ပါးကိုယောဂီတို့ရှိနေတာကိုမသိတာကဒိဋ္ဌိရှင်းပြသွားပြီခန္ဓာ၅ပါးကိုမှရှိနေတာကိုမသိတာခန္ဓာ၅ပါးဖြစ်နေတာကိုမသိတာခန္ဓာ၅ပါးပြည့်နေတာကိုမသိတာအဲ့တော့နောက်ဆုံးတော့ခန္ဓာ၅ပါးရှိမှန်းကိုမသိဘူးတော့ဖြစ်တာပြည့်တာလည်းပဲသိမှာတော့စကားအရမ်းအထက်ပြောတာပေါ့နော်အဲ့ဒါကြောင့်မလို့ယခုယောဂီတို့ကတကယ်အလုံးလို့ရမှာကတက်ကာယကိုပယ်လို့ရပါဘူးဘာဝပေးရဒိဋ္ဌိကိုပြန်နိုင်မှုအတွက်ကတော့ခန္ဓာ၅ပါးရှိတာကိုပထမဆုံးသိရမယ်ရှင်းပြီနော်အဲ့တော့မှခန္ဓာ၅ပါးရှိတယ်လို့ခန္ဓာ၅ပါးရှိတာလဲသိလဲသိလိုက်ကောဩယောက်ျားတွေမိန်းမတွေပုဂ္ဂိုလ်တွေတတ္တဝါတွေဆိုတာမရှိပါလားဆိုပြီးတော့ဒီအသိသိရမှာပေါ့နှုတ်မလို့ရှင်ဟောဒီခန္ဓာ၅ပါးကိုပဲတခြားလုံထားလားငါလုံနေတယ်လို့ပြင်ခန္ဓာ၅ပါးကတက္ကယရူပခန္ဓာကတက္ကယအဲ့ဒီရူပခန္ဓာသည်ငါဆိုတာကဒိဋ္ဌိကိုဆိုကြပါစို့ကဲယောဂီတို့အခုရာသီဥတုပူတော့မပူလားဒီတော့မင်းဟာတကမကြီးတွေတကကြီးတွေဘာသူပူတာလဲဆိုတော့ဟာတပြုတော့ပူတာပြောမှာကျွန်ုပ်တို့ပူတယ်ကျွန်တော်တို့ပူတယ်ကျမတို့ပူတယ်ငါပူတယ်ပြောမှာပေါ့သူများပူတာလားငါပူတာလားဒီတော့အပြောအနေနဲ့တော့ကိစ္စမရှိအဲ့ဒီတိုင်းပဲငါပူတယ်ဖြစ်တာပဲနော်အဲ့တော့ဒီသင်္นานကိုသင်တာကအဲ့ဒီငါကိုပြုတ်သွားဖို့အတွက်သင်ရတာဘာပြုတ်သွားဖို့ငါမပါဘူးငါမဟုတ်ဘူးဆိုတာကိုဒကာဓမ္မတွေသိလာအောင်တခြားသိလားဉာဏ်သိလားကံသိသိရမှာလားဉာဏ်သိသိရမှာလားအဲ့ဒီတော့ကောင်းပြီတော့ဉာဏ်သိသိဖို့တော့ယခုပူတယ်ဟာဘလူပူတာဟာငါပူတာပေါ့ငါပူတာပေါ့ဆိုတော့တို့ဖြင့်ဘယ်မတော့ငါပူတာပဲရှိတယ်ငါရှိရလားတို့ဖြင့်ပူတာဒီတခြားလားရူပခန္ဓာလားအဲ့တော့ရူပခန္ဓာကိုသိရင်ငါပြုတ်သွားပြီငါပူတာပြုတ်သွားပြီငါဘုရားပြုတ်တော့တရားဓမ္မတွေဒိဋ္ဌိမပြုတ်ဘူးလားငါဆိုတာတခြားလားဒိဋ္ဌိလားဒီလိုဖြင့်တကယ်အမှန်ရှိတာကရူပခန္ဓာကတက္ကရာ
အဲ့ဒီရူပခန္ဓာကိုမမြင်တဲ့ခါကျတော့ရူပခန္ဓာကိုငါလုံးထားကဒိဋ္ဌိဒါကိုစာပြောလိုက်တော့တက္ကရာနဲ့ဒိဋ္ဌိနဲ့ပေါ့အဲ့ဒါငရဲမျိုးစိဘယ်လောက်ကြည့်ပဲဒါနတွေကြည့်ဖို့နိဗ္ဗာန်မရဘူးသူနှိမ့်ဆက်တာတက္ကရာဒိဋ္ဌိနှိမ့်ဆက်တာသီလတွေဘယ်လောက်ဆောက်တည်ဆောက်တည်နိဗ္ဗာန်မရတာဘူးသူနှိမ့်ဆက်တာလဲတရားတွေဘယ်လောက်ပဲအာထုတ်အာထုတ်တက္ကရာမနဲ့နိဗ္ဗာန်မရတာဘူးသူနှိမ့်ဆက်တာလဲအဲ့တော့ဘုန်းကြီးတို့တက္ကရာမတွေသူ့ကိုပယ်လိုက်ကိစ္စမပြတ်ဘူးလားအဲ့တော့သူ့နိုင်သူ့ကိုပြန်နိုင်မှုအတွက်ကိုဒီသင်္ဍန်းကိုမသင်လို့မရဘူး။ဒါကိုဒီသင်္ဍန်းကိုသင်လိုက်လို့တက္ကရာဒိဋ္ဌိကိုပြုတ်သွားပြီဆိုရင်အတိနဲ့ပြုတ်လို့ရှင်ဟောဆူလာသောတာပန်စကံကိုနော်။အပွားနဲ့အပင်နဲ့ပြုတ်ရင်မဟာသောတာပန်မဖြစ်နိုင်ဘူးလား။အေးအဲ့ဒီလိုဖြစ်နိုင်အောင်ဟုတ်လား။ကျူစာအထုပ်ပါလို့တိုက်တိုးနေတဲ့မနေ့ပိုင်းတော့ဒါလောက်တော့ဦးမှာနော်။ကဲဆူတော်မြစ်တာပို့လိုက်ကြအောင်။တတ္တလောကထလူနာပြမာတွေညဖယားဤတရားစစ်တွေယိုတိလေးစားကျင်ဟာပိုးစေနိဗ္ဗာန်စံမြတ်နိုင်ပါစေလောဘဒေါသမောဟထိန်ဝေအမေသုံးပါကြည်မာပါလေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတရားတွေကဗ္ဗာတိသမျှထွန်းပါနိုင်ပါစေအာလောကယောဂီသူတော်သင်ပေါင်းတို့ဧကတုဓမ္မဒေသနာဆင်အားဖြင့်ဟောပေါင်းညွန်ကြရတဲ့ဓမ္မဒါနာကောင်းမှုကုသကံစေနာနဲ့တကွာထိုတရားဒေသနာတော်များကိုယူသေးသွားပြီးနာဂမတရတဲ့ကောင်းမှုပေါင်းစုတို့ကြောင့်တရားဟောတရားနာအာလောကသူတော်ကောင်းပေါင်းတို့နဲ့တကွာအလုံးစုံသောဘုရားတကားဘုရားမာတွေကြောင့်တကားကြောင့်မယဟန်တကားယဟန်မဆွမ်းတကားဆွမ်းမရေတကားရေမမိတကားမိမသေးတကားသေးမယင်တကားယင်မဝေယဝိဇ္ဇာဆောင်ရတဲ့ပုဂ္ဂိုလ်မကြံဆက်ဆက်တမြကုံသောခொနည်းသားစီပေါင်းတို့မှဘေးဘရားဝေကွာ၍ကိုစိတ်နှပြကြံမှချမ်းသာစွာဖြင့်မညံဖူးညံနိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေဟုသောပရဏာစုပြု၍ဝမ်းမြောက်မှုသာတုတံမြင်မြင်ခေါ်လိုက်ကြပြီတော့